မင်္ဂလာပါခင်ဗျာ NNK2 ဒီမှာတင်ဆက်နေတဲ့ဒေါ်လာစီပန်းစီလေးစားပါပြီအမေရိကန်ဒေါ်လာဝယ်ဈေး3880ရောင်းဈေး3980ယူရိုဝယ်ဈေး4600ရောင်းဈေး4935စင်ကာပူဒေါ်လာဝယ်ဈေး3090ရောင်းဈေး3150ထိုင်းဘတ်ဝယ်ဈေး135ရောင်းဈေး118.11မလေးရှားရေဒီဝယ်ဈေး990ရောင်းဈေး1018ဂျပန်ယန်ဝယ်ဈေး15.4ရောင်းဈေး16.35တရုတ်ယွမ်ဝယ်ဈေး960ရောင်းဈေး986ကိုရီးယားဝမ်ဝယ်ဈေး1.69ရောင်းဈေး1.96ဒီတင်ပါဝယ်ဈေး9195ရောင်းဈေး9430ဩစတြေးလျဒေါ်လာဝယ်ဈေး1940ရောင်းဈေး1814ကနေဒါဒေါ်လာဝယ်ဈေး1849ရောင်းဈေး1910ထိုင်ဝမ်ဒေါ်လာဝယ်ဈေး133.4ရောင်းဈေး116.5UAE ဝယ်ဈေး1056ရောင်းဈေး1083အိန္ဒိယ UP ဝယ်ဈေး41.86ရောင်းဈေး43.96အောက်ကောင်ဒေါ်လာဝယ်ဈေး496ရောင်းဈေး909မကာအိုပါတာကဝယ်ဈေး481ရောင်းဈေး494ရွှေစည်းငွေစည်းဒေါ်လာစည်းတွေကိုနေ့သိနိုင်ဖို့ကျွန်တော်တို့ရဲ့ channel ကို follow ခဲ့ပါဦးဒေါ်လာစည်းပတ်စည်းတွေမနေ့ပြန်တက်မလားကြမလားကွန်မန့်မှာခံမှန်းခဲ့ကြပါဦးကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာနောက်ဆုံးရသတင်းတွေအတွက်ကျွန်တော်တို့ရဲ့ Telegram Channel နဲ့ website ကိုဝင်ရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာအားလုံးပဲသာယာချမ်းမြေ့တဲ့နေ့ရက်တွေကိုပိုင်ဆိုင်ကြပါစေ